ဆက်လက်ပြီးတော့နှစ်သက်ချင်ဦးဆိုတဲ့တခြင်းလေးကိုဒီဆောင်ဖြဝေပေးဖို့ကုံမောင်ထွေးနဲ့မတ်ပြူကိုဖိတ်ခေါ်ရပါရှင်ဒီနေ့မှတစ်ခါပြောရအောင်နော်